အားလ anyway, so ုံးမင်္ဂလာပါကျွန်တော်နာမည်ဒန်နီပါပထမဗီဒီယိုတုန်းကခီးသွေးရင်တုံးလေးတက်မဲ့အဖော်ကောင်းလေးဖြစ်မဲ့ coach နိုင်လေးတွေရဲ့ function အကျဉ်းချင်းရှင်းပြခဲ့ပါတယ်အဲ့ဗီဒီယိုလေးမကြည့်ရသေးရင်အောက်မှာရှာကြည့်လို့ရပါတယ်ဒီဒုတိယပိုင်းကတော့ automatic နိုင်3လုံးအကြောင်းပြောပြပေးမှာဖြစ်ပါတယ် automatic နိုင်တွေက coach နိုင်တွေထက်တော့ function နှဲတယ်ဘာလို့လဲဆိုတော့ဆက်ကိုဒီလို function တွေထည့်မယ်ဆိုရင်တော်တော်တည်ထွင်ရခက်ပါတယ် research and development အမျ it ာ okay. းက no ြ like ီ course, းလုပ်ရတယ်အဲ့အကြောင်းもလေပိုပြီးဈေးကြီးတာပါ function များလေလေပိုပြီးရဈေးကြီးပါလေ function တွေကို automatic နိုင်တွေမှာဆိုရင် complication ဆိုခေါ်ပါတယ်မြန်မာလိုဘာသာဒိတ်ပြန်မယ်ဆိုရင်တော့ရှုပ်ထွေးမှုပေါ့ခက်ခက်ခဲခဲလုပ်ရတဲ့အရာတွေကိုပြောတာပါဒိတ်တို့ဒိတ်တို့ပါတာနဲ့ဘူးယုတ်တစ်ခုနှစ်ခုပို့ထည့်ရပါလေအဲ့ဒီဘူးယုတ်တွေကိုရွေးအောင်လုပ်ဖို့အစိပ်ပိုင်းတွေလေးပို့ထည့်ရပါလေဒီ video ထဲမှာပြတ်ပေးသွားမဲ့ complication ကတော့ wall time နဲ့ GMT complication ပဲဖြစ်ပါတယ် GMT ဆိုတာ Greenwich Mean Time လို့ဆိုပါလေ Greenwich ဆိုတဲ့ London မှာရှိတဲ့ Palace နဲ့ Park ကအချိန်ကိုတကမ္ဘာလုံးက reference လုပ်ပြီး time zone တွေခွဲဝေကြရတာပါအခုနိုင်ငံသားတဲ့ຫນာယီကတော့ GMT complication လို့ပြောလိုက်ရင်ပထမဦးဆုံးလူတွေမြင်ကြတာဒီຫນာယီပဲဖြစ်ပါတယ် Rolex က GMT complication ကိုအစောတည်းအောင်နဲ့အသုံးပြဖို့လွယ်ကူအောင်ပထမဆုံး market ထဲကိုရောက်အောင်ပို့နိုင်တဲ့ brand လို့ပဲပြောရပါတယ် အခုလက်ရှိဂင်ထားတဲ့နာရီကတော့2018 <trong S> be like be model Rolex Pepsi GMT ပဲဖ you know, like right? uh, ြစ်ပါတယ်။ဘယ်ဇယ်ကလှည့်လို့ရတော့ time zone တွန်းခုတစ်ခါလေးကြည့်လို့ရပါလေ။မနက်နဲ့ညအချိန်အလွယ်တကူခွဲလို့ရအောင်အပြာအပြာကညကိုကိုစားပြုပြီးအနီကတော့မနက်ကိုကိုစားပြုပါလေ။ဒီ model ကအယန်းကို popular ဖြစ်တော့ Rolex ဆိုင်တွေမှာဒီနာရီလိုချင်ရင်နဲ့နဲ့ချီပြီး wait list ရှိပါလေ။ဒီနာရီက water resistant လ like ဲမီတာ100ရှိတယ် တကယ်တော့ဒီန so ာရ so ီကစ so ာ so it it. Well, it, so so းထုတ်တုံးကအကျန်းတုံးလို့ရအောင်2ခုအနေနဲ့လေရင်မှုတွေအတွက်ကိရိယာတစ်ခုအနေနဲ့ထုတ်ထားတာပါဒီခေတ်မှာတော့ Rolex ကထုတ်တဲ့လက်ဝတ်ရတနာတစ်ခုလို့လို့ဝစ်လာကြပါတယ်အရန်ကို iconic ဖြစ်တဲ့နာရီတစ်လုံးမှာခီးတွိုင်းအချိန်ကိုမြဲမြံပြောင်းလို့ရပြီးအိမ်ကအချိန်နဲ့ရောက်နေတဲ့နိုင်ငံကအချိန်ကိုတစ်ခါတည်းကြည့်လို့ရပါတယ်ဒီနာရီအเจ้าကိုအသေးစိတ်သိချင်တယ်ဆိုရင်တော့အရှိမဗီဒီယိုတစ်ခုလှုပ်ထားပါတယ်ကျွန်တော်ဒီ Rolex ကိုအသေးစိတ်ရှင်းပြထားပါတယ်အောက်မှာဖြာကြည့်လို့ရပါတယ် now တလုံးပြမဲ့နာရီကလည်း GMT ပါပဲ Zodiac brand ထဲက vintage ကောင်းကောင်းလေးပဲဖြစ်ပါလေ Zodiac brand က Swissland based watch company ပ e. so, ါပ sa e, ဲ Zodiac brand က Rolex ဆက no e ်တောင်းစားတာဆိုးသေးတယ်အဲ့ खे တော့ Rolex တို့ Blancpain တို့နဲ့ရှင်ပြီးနာရီတွေရင်မှောင်တန်းနိုင်ပါလေ Quartz crisis ဖြစ်ပြီးဒီ company လက် bankrupt ဖြစ်သွားတယ် Ownership နှစ်ယောက်တောင်ပြောင်းသွားတယ်နောက်ဆုံးတော့ Fossil group ကနှစ e ်ထောင့်တခုနှစ်မှာ Thai horology ရစီရနေပြီးဝယ်လိုက်ပါလေ ဒီ brand ကအခုချိန်ထိလေဒီလို Aerospace GMT model ကိုထုတ်ပါသေးတယ်အခုလက်ထဲမှာနိုင်ငံသားတွေကတော့1965ခုနှစ်လောက်ကထုတ်ထားတဲ့တက် generation Aerospace GMT ပဲဖြစ်ပါတယ် size ကတော့35 mm diameter ရှိပြီးတော့ lug to lug က42 mm ပဲရှိပါတယ် GMT automatic set ကိုတွန်းထားပေမဲ့အထူကတော့11 mm ပဲရှိပါတယ် lug width ကတော့18 mm ပဲရှိတယ်ကျွန်တော်ကတော့ vintage အရင်ကြိုက်တော့ဒီ size နဲ့ case dimension ကတော့အရင်ကိုတဘောကြပါပါတယ် လက်ပေါ်တင်လိုက်အရင်ကိုပားပြီးတော့ကတ်နေတာပဲ dress watch ဝ <im> တ်ရတဲ့ feeling နဲ့အရင်တူတယ်။ vintage ဆိုတော့200 meters water resistant rating ပေးထားပေးမယ်လေရေတော့မစိမ့်သင့်ပါဘူး။ဆက်ကလည်းအခုထကြီးကောင်းကောင်းလေးတောင်းနေတော့မှာပဲ။ကျွန်တော်လို vintage ကြိုက်တဲ့လူတွေအတွက်တော့အရင်ကို romantic ဖြစ်တဲ့ piece တစ်ခုပါပဲ။ဒီနာရီက price အရတစ်ခုလို့သုံးဖို့ထုတ်ထားပေးမယ်လေ။အခုခေတ်မှာတော့ dress watch လို့လိုလက်ဝတ်ရည်နာတစ်ခုလို့လည်းဝတ်လို့ရပါတယ်။ GMT function က <im> လည်း Rolex လိုပဲ quick set date လည်းပါပါလေ။ လိုမျိုး Zodiac Eurospace GMT Vintage ထဲကလူရင်းနေဆိုရင်တော့ဒီကဒေါ်လာ1000ကျော်မှရှိပါလေအခုခေတ် reissue limited edition ကလည်းစိုးတော့ပါပဲအောက်ဆုံးကတော့ဒေါ်လာ1900လောက်ရှိပါလေနောက်ဆုံးပြမဲ့အလုံးကတော့ Longines <laughs> Panda ကပဲဖြစ်ပါတယ်ဒီနာရီလေးကတော့ GMT function လေးရော World time function လေးပါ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 တယ်ဘာမှနံပါတ်ကြီးရဲ့မြို့23မြို့ရဲ့ chain လို့ရပါတယ်ဒီ video ထဲမှာတော့ World time ကိုဘယ်လိုချင်းရလဲဆိုတာတော့မပြောပြတော့ပါဘူး နောက်ပိုင်းဗီဒီယိုတွေမှာတော့ကြုံရင်တော့ရှင်းပြတော့ပါမယ်။ဒီပုံတွေကအချိန်ကိုကြည့်မှဆိုရင်တော့ local time ဒီ9:40ပဲဖြစ်ပါတယ်။ကျွန်တော်တို့ world time ကိုကြည့်မှဆိုရင်တော့ London ချိန်ဒီည10:00နာရီခွဲလောက်မှာရှိပါတယ်။ကျွန်တော် Moscow အချိန်ဒီမနက်7:00နာရီလောက်မှာရှိပါတယ်။ကျွန်တော် Sydney အချိန်ဒီမနက်8:00နာရီခွဲလောက်မှာရှိပါတယ်။ ဒီနိုင်က functional လေးဖြစ်တယ်လို့ dimension တွေကလည်းကျွန်တော်တို့အကြိုက်အထဲမှာ봐ပါလဲ case diameter ကတော့38.5 mm ရှိပြီးတော့ width ကတော့20 mm ပဲဖြစ်ပါတယ် height ကလည်းပါပါတယ်11 mm လောက်ပဲရှိပါတယ် lock to lock ကလည်း တော်တော်တူပါတယ်44မီလီမီတာပဲရှိပါတယ် size ကတော့လူတော်တော်များများနဲ့မကြည့်မသေးပါပဲကျွန်တော်အကြိုက်ဆုံးကတော့ဒီນາကြီးရဲ့ဒါောက်ပါပဲဒါောက်က၄ရာသုံးခုရှိပါတယ်ပထမ layer ကတော့အချိန်ကိုပြထားပါတယ်ဒုတိယ layer ကတော့24 hour ကိုပြထားပါတယ်အပေါ်ဆုံး layer ကတော့မြို့နံပါတ်တွေရေးထားပါတယ် hand set ကလည်း blue ဆိုတော့အောက်က silver cream color ဒါောက်နဲ့အရန်ကိုလိုက်ပါတယ် classic အရန်ဖြစ်ပါတယ်ရုပ်တရက်ကြည့်လိုက်ရင်တော့ဒါောက်ကရှုပ်နေတယ်လို့ထင်ရပေမဲ့ detail ကြီးလိုက်ရင်တော့လေလိုတဲ့ information တွေပဲထည့်ပေးထားပါတယ်ဈေးနှုန်း ကတော့ retail ဆိ also, mond, have, ုရင်ဒေါ်လာ2000ပတ်ဝန်းကျင်လောက်ရှိပြီးတော့ used ဆိုရင်တော့ condition ပေါ်မူတည်ပြီးတော့ဒေါ်လာ1000အကနေဒေါ်လာ1500လောက်ထိရှိပါတယ်။ကြည့်အားလုံးပဲဒီ나이6လုံးတည်းကဈေးနဲ့ brand ကိုမကြည့်ဘဲနဲ့အတုံးတက်မှုနဲ့ရုပ်ထွက်ကိုကြည့်မယ်ဆိုရင်တော့ဘယ်나이အကြိုက်ဆုံးလဲဆိုတာကိုအောက်မှာ comment လေးပေးခဲ့ပေးပါ။ဒီလိုမျိုး watch recommendation videos တွေကိုကြိုက်တယ်ဆိုရင်တော့ကျွန်တော်ကို like and share လေးပါလုပ်ပေးကြပါအားလုံးပဲကျေးဇူးတင်ပါတယ်